ကျွန်တော်တို့ရင်ကုန်ပြောရှင်ဒါတော့ဗီဒီယိုအစီအစဉ်ကိုကြည့်ရှုကြကုန်သောခုနှစ်သားသမီးမိတ်ဆွေဆွေမျိုးများအားလုံးမင်္ဂလာပါ။ကျွန်တော်ကတော့အဘဒေါက်တာမင်းသိန်းကတပည့်ရင်းတူဖြစ်တဲ့ရဲမင်းအောင်မယန်တလင်ဖြစ်ပါတယ်။အဲ့တော့ဒီကနေပြီးတော့ကျွန်တော်တို့တပတ်စာဟောစရံကိုအပတ်စဉ်ဟောကြားပေးလျက်ရှိပါတယ်။ယခုခါမှလည်းခုနှစ်သားသမီးများအတွက်တပတ်စာဟောစရံကိုတဲတော့ပညာတဲတော့ကပ္ပားများနဲ့လမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်။အဲ့တော့ပရမဦးစွာတနင်္ဂနွေသားသမီးတွေအတွက်ဟောကြားပေးသွားမှာဖြစ်ပါတယ်။30ရက်အောက်တိုဘာလ2022တနင်္ဂနွေနေ့ကနေစပြီးတော့5ရက်နိုဝင်ဘာလ2022စနေနေ့ထိတပတ်တာအတွင်းတနင်္ဂနွေသားသမီးတွေရဲ့ကံစာရာကံကြမ္မာကိုကြည့်လိုက်ကြရအောင်။ကဲတနင်္ဂနွေသားသမီးတွေဟာဥစွာဘယ်လိုကံကြမ္မာအခြေအနေမျိုးကြာရောက်ပိုင်ဆိုင်ထိတွေ့မလဲဆိုတော့ကရီကပြားလေးကတော့တနွေသားသမီးတွေအတွက်ကြာရောက်တဲ့ကပြားလေးဖြစ်ပါတယ်။နံပါတ်1မေတော်ကြီးဆိုတဲ့ကပြားဖြစ်ပါတယ်။နံပါတ်1မေတော်ကြီးအဲ့တော့ဒီကပြားအထူးကောင်းမွန်တဲ့အချက်ကတော့ तू ကငွေဝင်တဲ့အခါပေါ့နော်ငွေကြေးကိစ္စတွေပြည်လဲတဲ့အခါပေါ့အဲ့တော့ငွေကြေးကြက်တဲနေတာတို့အယောင်းဝယ်မကောင်းတာတို့စသဖြင့်အဲ့လိုကိစ္စတွေအတွက်ဒီတစ်ပတ်မှာကောင်းပြီလို့ပြတဲ့နမိတ်ကပြားဖြစ်ပါတယ်။ तू ကနောက်တစ်ခုကအမေမိဘလိုမျိုးအကြီးအကဲအမျိုးသမီးတွေရှိရနေအထောက်ပံ့အဆက်အသွယ်တစ်တွေရရှိတာအထောက်ပံ့ကောင်းတွေရရှိတာဟုတ်ကြုံတွေ့ရတဲ့တဲတော့ကပြဖြစ်ပါတယ်ကထို့တူပဲသူဟာလုပ်ငန်းသစ်စတာမျိုးတို့လုပ်ငန်းတိုးချဲ့တာနေရာပြောင်းတာစသဖြင့်ဒီလိုကိစ္စတွေမှာလည်းအထူးကောင်းမွန်တဲ့ကပြချက်ဖြစ်ပါတယ်လူငယ်များအဖို့ဆိုရင်တော့စမ်းပွင့်တဲ့အချိန်နော်ချစ်သူတစ်ရီးစားတစ်ရရှိတတ်တဲ့မပြေလည်တဲ့အိမ်တွေအိမ်တော်ကြီးအခြေရေးကိစ္စတွေပြန်လဲအစဉ်ပြင်းမဲ့ကပ်ပြားဖြစ်ပါတယ်အဲ့တော့မမျော်လင့်မဲနဲ့ဟာလာလက်ဆောင်ပစ္စည်းရတာဟာလာငွေများများဆဆဝင်တာမျိုးတွေကြုံတွေ့ရတတ်ပါတယ်ကျမကြီးအနေနဲ့လဲသူဟာအထူးပြောစရာမရှိပါဘူးအနှဲငယ်တော့ဆေးဖို့အဖြစ်နဲ့ပေါ့နော်ကျမကြီးကဆေးဖို့ဖြစ်နဲ့ငွေနှဲငယ်ကုန်တာမျိုးလောက်ပဲရှိပါတယ်ဒါကလဲကျွန်တော်တို့မစိုးသလောက်ကလေးပါပဲအဲ့တော့ယာရုတိုးဖို့ကိစ္စတို့အင်တာဗျူးပြင်မဲ့ကိစ္စအလုံးရှောင်မဲ့ကိစ္စဒါတွေဆိုလဲဒီတစ်ပတ်တာမှာကောင်းမွန်တဲ့အတွက်ကြောင့်လှုပ်တဲ့တပတ်တာဖြစ်ပါတယ်။နော်အဲ့တော့ရဝေခီထွက်မဲ့နိုင်ငံခြားသင်္ဘောတက်မဲ့နိုင်ငံခြားကိစ္စဒါတွေဆိုရင်လဲဒီတစ်ပတ်တာကောင်းမွန်အောင်မြင်တဲ့တပတ်တာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့အနှစ်ချုပ်စင်းချုပ်လိုက်မယ်ဆိုရင်တော့တနင်္ဂနွေသားသမီးတွေဟာဒီတပတ်တာမှာဆိုရင်အစစအရာမှာပေါ့နော်ကောင်းမွန်နေတဲ့ကံကောင်းနေတဲ့တပတ်တာဖြစ်တဲ့အတွက်ကြောင့်ဘာဘဲလို့လို့မိမိရဲ့ညံမိမိရဲ့ဇွဲနဲ့ကြိုးစားပေါင်းဖက်သွားမယ်ဆိုရင်ရရှိပိုင်ဆိုင်ခြင်းတွေဖြစ်မြောက်အောင်မြင်ခြင်းတွေဖြစ်နိုင်ပါတယ်လို့ကျွန်တော်ပြောပြရစီအဲ့တော့မိသူပင်ဆိုစီကံတိတမကပူကောင်းအောင်ဆိုလို့ရှိရင်မေသီလာရှင်ကိုပဲဖြစ်ဖြစ်ဟလာကိုတက်ကြီးခဲ့တဲ့အမျိုးသမီးတဦးကိုပဲဖြစ်ဖြစ်အမေမိဘကိုပဲဖြစ်ဖြစ်ငွေလူတာစေဝါလူတာပြုလုပ်ခြင်းဖြင့်ပူပြီးတော့ကံထူးကံကောင်းနိုင်ပါလိမ့်မယ်အဲ့တော့ဒီတစ်ပတ်တာမှာဆိုရင်မမျော်လင့်မဲနဲ့လဲအဲ့လိုပေါ့ထီတွေချဲတွေထပောက်တတ်တာမျိုးတွေလဲကြုံတွေ့ရတာပါလေအကျိုးပေးတဲ့ကဏ္ဍလက်ရွှင်တဲ့ကဏ္ဍလက်ကြီးကဏ္ဍကတော့နှစ်ကဏ္ဍဖြစ်ပါတယ်အကျိုးပေးတဲ့ကောင်းမွန်တဲ့အရာကတော့အပြာရောင်နုနုသို့မဟုတ်ပန်းရောင်နုနုဒီအကျိုးပေးကောင်းမွန်တဲ့အရာဖြစ်ပါတယ်ဒီနေ့ကဏ္ဍသားသမီးများအားလုံးကံကောင်းနိုင်ကြပါစေ